ဟုတ်ပါလေကွာလဲရလိုက်ရဲ့ဒီဘက်လည်းဘက်လည်းရဲ့ဥပစမတ်ဘောက်လည်းဓမ္မမေပြန်စားတော့ဟောရဲ့ကွာဆက်ပြီးဘောက်ဓမ္မမေရဲ့ဥပကဘာတိဓမ္မမေရဲ့ရော့ရော့ရော့တော့ပြီလားရော့ဟာတိတိဘောရော့ဖိတ်ကိုလိုကိုလိုကိုလိုကိုအားဒီတောင်မန်းလဲတောင်မန်းကြီးဟောဘာလဲဘောမိုက်ပဲတောင်မန်းကြီးဘိုးနေတာကြီးဘောဘိုးနေပါလဲတောင်မန်းကြီးနှလုံးကြီးဘာဖြစ်မရဟောပေးလို့ကျောင်းဟောပေးလို့ဒါကိုလူပေးနေပါဘိုးဟောပေးလို့ကျောင်းဟောဘိုးကြီးရိုင်းမှန်ကြီးဘွာဟေးဘာမှမဟုတ်ဘူးဘာလဲရှိုးဘာလဲကိုလိုက်ဟိုဒီဘွာလားဒီလူပဲလားပြောမလို့ကစားနဲ့စားဘုံဘူးရပြောတာတူတူပြောမတူမတူပြောဒီကွေးနှမောင်းနှမောင်းဟောနှမောင်းနှမောင်းနှမောင်းကြီးနှမောင်းကြီးတဲ့နှမောင်းတော့ဘယ်ညာဘောအလဲမပါတော့ခဏမပါတော့ကိုကြီးနေပြေဝင်ဆုံးချာဆော်ရင်းနေဘောလုံးရပါတယ်ဒီပို့ပဲရှိနေမှာပါတော်ရောက်လာရဲ့ဟိုရေးရေးတော့ပါတယ်ဘယ်လိုလဲဘယ်လိုလဲဟုတ်တယ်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 ဟ
多吗？你这过了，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 
ဒီနေ့လေးပဲကြောက်ဟုတ်တယ်တော်တော့ကြက်ထိုးရဲဘယ်လုံးတလုံးမုံမလဲကလေးအဲ့မှာလူပြောနေတာလေးလူပါလာကြီးရဘယ်ဘယ်ဘယ်ရရရရကောင်းပြီတကယ်ရလေအမှတ်ကပြတ်နေတယ်ကိုအမှတ်4လက်ပါတကီလိုအမှတ်ကိုမရသေးဘူးတော်ပြီတမေဒီတမေကတော့မရှိပါဘူးဒီလိုပါဘာလို့မတော်ရလဲကွာဘာလို့ကာရဲလို့ကာရဲတော့တော့ဆိုးတယ်အဲကာရဲနာမကပြေတော့ဒီမှာဟဲ့ဟဲ့ဘာလို့ဟဲ့နေပြီးတော့ပါဗျနေပြီးတော့အဲ့တော့1 5ပออกไฟบ่าดูไฟบ่าเนาะနှမောင်းကြီးနှမောင်းကြီးဝေးနည်းနည်းမပါလို့ကြီးနှမောင်းကြီးမို့နှမောင်းကြီးဗျာသိပါညာရအတော့ကောင်းကြီးပြီမှာတော့
စစ် 3 ပါ เนาะ ခြေ ရ တော့ ကောင်း တယ် ပြ ခြေ ရ တော့ နေ ပြီ တော့ ခြေ ရ တော့ ကောင်း တယ် ပွဲ တာ တည့် အောင် ဆက် ပါ နေ ပြီ တော့ ခြေ ကောင်း ပါ တယ် เนาะ မင်း လိုက် တော့ ကွာ ကွာ ရေ ပိုက် ကန် ပြ တာ ကို တွေ ခေါင်း ကြီး ငုံ ကြီး တဲ့ ဟို ထုံး ယူ ရ နေ မရှိ ရ နေ ဟေး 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 ပါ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 
7 4 吧。4 7吧呗。7 4吧。安公路吧，喏，安公路和三环路。那个蹲步队伍吧，蹲步队伍嘛了，哈哈哈哈哈，吹的咱们不着。吹出来抽我们得了。啊，听嘞，我听嘞，我听嘞，也比。你跑多少？还有路？真不干嘞，我不着急。来来来。好了，一走了，那别的，我得跑，别挨了，我别了，可累呀。不在，你挨呗。哎，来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 ，
ကိုကြီးလေးဝမင်းအဲ့တော့ကတော့ခံစားပြီးဘုညီလေးဝမင်းအဲ့တော့ကတော့မောင်မင်းနဲ့မောင်ဦးကိုကျော်နဲ့မောင်ဦးဘောပေါ်သေးတယ်လို့ပြင်မယ်မောင်မင်းနဲ့မောင်နဲ့ကတော့ဘယ်လိုလဲမောင်မင်းနဲ့မောင်ဦးကိုကျော်နဲ့မောင်ဦးဘောပေါ်သေးတယ်လို့ပြင်မယ်မောင်မင်းနဲ့မောင်နဲ့ကတော့ဘယ်လိုလဲမောင်မင်းနဲ့မောင်ဦးကိုကျော်နဲ့မောင်ဦးဘောပေါ်သေးတယ်လို့ပြင်မယ်မောင်မင်းနဲ့မောင်နဲ့ကတော့ဘယ
ပြောရရပြောရရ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 
ที่ละอะเลยย้ายมาเลยเฮ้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 
ี้ချမ်းမှာသွားသေးတယ်ကွာဒီမှာကြည့်လိုက်ဟိုသာတော်လားသေးတယ်ရောငါနဲ့ကလားအားနိုင်ပြီပါခကားမရှိတော့တော့တော့ရှိရမရှိခနာကိုရောဝမ်းဝဲရမှာလေအပါဘာတော့တိကျရှိတော့မှာလို့ရလက်ဆိုင်ရောရှစ်တရှင်းနောက်ဆုံးကလက်မဟေးသာသာစနစနဝင်လာမင်းတောင်းမနေပြထောက်ပါတော့မင်း6 8ဟောင်းနေခင်ဂျမ်းမှာတော့သေရောဟောဂျမ်းတော့အကားမရှိတော့ဘူးဟုတ်ကဲ့ဟိုတော့ဘာလို့လဲဘောတော့မမတာဘောတော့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 ဘော
好了，进进来，好，也很棒。进来呀！好着急。那，好着急。来这边，来这边。好着急。不来呀，不来呀，不来呀，好，阿姨。มันมีอะไรบ้างล่ะไม่บรอบรอชิวใช่ไหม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 ตาลุ่ยหันเนี่ยใครบ้างตาลุ่ยจวบตาลุ่ยจวบโอ้ยตาลุ่ยเจ๋งเลยโอ้ยเชี่ยวเชี่ยวโอ้ยเส้นปลายเนาะกี่มาบ่ล่ะคนไหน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 ล่ะคนไห